Mas unhe novabu di ana yule ne a ma twe chin novabu di ana yule ne akhu lo di lo ma hou ba we 40 jo 65 ma sit mu dan mu la kho ja le o twe chi yin ana yule jao တိုင်းပြည်ကြီးပြက်ရလာပါကိုယ်တယောက်နဲ့တယောက်မကြည့်ရဲ့ကြည့်ရဲ့အုတ်ချုပ်ရမှလေမဝင်မရဲပါကိုယ်ဒီကောင်လေးသေးတာတော့ပြုံပြုံကြီးထိုင်ကြည့်ခြင်းမှာတယ်ဟိုင်းဆိုးနာဘာလို့ဆိုနေရလဲလူငါမရတာကဩဘာလဲဆိုဆိုကွာငါမေးပဲကွာငါဆိုချင်တာဆိုတော့မင်းဆောက်ဘူးပါလားဒီကောင်နေသေးတာတော့ပြုံးပြုံးကြီးထိုင်ကြည့်ခြင်းမှာဒီဖိတ်ခင်းလာလေချက်မင်းစားလေအညာရက်စီတို့ဘာဖြစ်လဲလို့ကျွေးမယ်မင်းမေလိုက်ကျွေးမယ်ဘာကောင်မှမသိဘူးအိမ်မို့တို့ဘိုင်းမို့ဟေးအိမ်မို့အေးလာလာဘာလုပ်ရောအိမ်မကျွန်တော်လေးသိချာရှိပါအောင်ပါညာ။အော်အေးသိပြီ။ဟောဘာမှတော့မပြောရသေးဘာသိတာ။ကျွန်တော်သိပြီကျန်တာမသိသေးဘူး။ဒီမှာ။အေးရင်းရင်းဒီဒီတော့မြင်ဘူးလေကွာ။မှတ်တော့မမှတ်မိဘူးလို့။မောင်တစ္ဆာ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 အေးမမှတ်မိဘူးကွာအသက်တွေကြီးလို့လားမသိဘူး။အော်ဘိုင်းမော်ရဲ့ဖွေးညိုလေးကိုဘိုင်းမောင်ကြီးအပ်ခဲ့တယ်မောင်တစ္ဆာတည်ပြီတည်ပြီအေးအေးမောင်တစ္ဆာမောင်တစ္ဆာတည်ပြီဘိုင်းမောင်ဒီအော်ဆောဆောစီစီပနေနဲ့ရေနှိုးတွေထည့်တော့အေးအဲ့ဒါပူနွေးအောင်လို့ဩရောက်လာနဲ့လှုပ်လာပြီအရက်တော့နေတာမောင်တစ္ဆာရေဘိုင်းမောင်ကလည်းလက်ဖက်ချောက်လေးမြင်နေရတယ်ကွာထဲမှာအာအရက်ထဲကိုလက်ဖက်ချောက်ထည့်တော့ရင်ပူမူးတယ်ဆိုလို့ဩဘာဖြစ်လို့ဒီလောက်တော့ဆင်းကျင်စရာရှိလို့လဲဘိုင်းမောင်စင်ကြီးတာပေါ့မောင်တစ္ဆာရာဟိုခွေးတရောင်းစားတွေကောဒီစစ်ကောင်စီရကောင်တွေအသက်38 40ရနေပြီးတော့65အထိစစ်မှုထမ်းရမယ်ဆိုလို့လေငါမှစိတ်ညစ်ပြီးနေရောညာဖိတောက်နေတာအရသမားဆိုရင်ဒီကောင်တွေမခေါ်လာဘူးထင်လို့တောက်ဟာဘိုင်းမောင်အဲ့လိုတော့စွမတောက်နဲ့သူကအရသမားလည်းခေါ်တယ်ဘိန်းစားလည်းခေါ်တယ်ပိုလီယိုဖြစ်လည်းခေါ်တယ်အကုန်ခေါ်တာအဲ့ကောင်တွေမင်းရောဟာစိတ်တကြရနေရေနစ်သူဝါကူထိုးပြန်ကဲဘိုင်းမောအဲ့ဒါအသာထားလိုက်အောင်ဒါနဲ့ဟိုကောင်တာတင်ပေးအောင်တာတင်တာတင်ဟုတ်တယ်ဒီကောင်အကြောင်းတော့မမေးပါနဲ့တော့ကွာဟာဒီကောင်အရင်အလိုပဲဆိုးတော့မိုက်တော့မဲလားဘိုင်းမောငါထက်လိမ်ပါတယ်ငါထက်ဟာပြောင်းညာကြီးဖြစ်နေဟုတ်တယ်ငါထက်လိမ်ပါတယ်တာတင်ကအခုရရေးရွာရေးဆိုလဲဒီကောင်ထိတ်ဆုံးပါပဲဖေနဲ့မေလည်းမင်းသွားကြည့်လိုက်အောင်ဒါတဲ့အေးကားနဲ့တိုက်နဲ့အာမင်းတေးချထားတာဖေနဲ့မေရစဟာဇလန်ဇလန်ပြောင်းညာကြီးဖြစ်နေပြီအေးလို့တိုင်းပြည်ကလည်းဇောက်ထုံးမို့မှဖြစ်နေတော့ဇလန်နေလည်းပြောင်းအောင်မီဒါတဲ့တော်တော်လိမ်မာနေဥတော်ထဲမှာလေးဒီကောင်ဟဲ့လားအေးလေ PDF လုံနေလေ PDF လုံအေး PDF တော်ထဲမှာတိုင်းပြည်ကိုကာကွယ်နေတာဒါတဲ့ကလိမ်မာတယ်ဟာမင်းလက်လည်းရမ်းဖြောက်တာလေစနိုက်ပါတွေပါကြီးဟာတင်တိုင်းပါကြီးတက်ဟာရက်ရွာအတွက်အားကိုးရတယ်ဒါတဲ့ကဒါနဲ့နေပေါင်းမင်းကမောင်တစ္ဆာစစ်တဲဝင်သွားဆိုတာတင်နဲ့မတွေ့ဘူးလားငါသေပြီထင်နေတာမင်းဘာလို့သေရမှာတော့အာမင်း PDF တင်နဲ့တွေ့မင်းစစ်တဲဝင်သွားသေပြီဗောကွာမောင်တစ္ဆာဩမသေလို့အခုပြန်ရောက်လာတာဗောဘိုင်းမောင်ရဲ့ပြေလေမင်းစစ်တဲမှာဒီလောက်အကြာကြီးကွာ၄၅၆နှစ်မင်းမသေသေးဘူးလားခုလက်တွေ့ဘေးရလားစစ်တဲဆိုဘိုင်းမောင်တို့တရွာလုံးကျွန်တော်ဂျင်းထဲခဲ့တာဟာဘလို့ဂျင်းထဲခဲ့တာတရွာလုံးကျွန်တော်စစ်တဲသွားမှဆိုပြီးတော့ကျွန်တော်ထိုင်းုံထွက်သွားတာအော်ထိုင်းစစ်တဲထဲမှာလားဘေးထိုင်းစစ်တဲမှာတော့ဘိုင်းမောင်ရဲ့ထိုင်းရကြက်သားဆိုင်ုံမှာအလုလုနေတာကျွန်တော်အရင်တော့ကတော့ဩပြည်သူလူထုကိုကာကွယ်မယ်လူမျိုးဘာသာသာသနာဆောက်ရှောက်မယ်ဆိုစစ်တပ်တွေဝင်မယ်ဆိုတွေးထားတာอืมဒါပေမဲ့ဒီကောင်တွေရဲ့လောက်ရက်တွေကကြမ်းတမ်းရုပ်မှာရက်ဆက်လုံးလို့ကျွန်တော်အဲ့ဒါမဝင်မနဲ့အခုထိုင်းရကြက်သားဆိုင်ုံမှာအလုလုဒုက္ခပါကွာဇလန်းနေမောင်တစ္ဆာလည်းထိုင်းရောက်နေပြီအေးဒါနဲ့မင်းတော်လိုင်းကိုမကူညီဘူးလားဟာဘယ်နဲ့ဘာကြီးမောင်ဟာကူညီတာပေါ့
ဖတ်ဖတ်ကူညီတာကျွန်တော်လည်းကူညီတာမဟုတ်ထိုင်းရလူတွေတော်တော်များများလည်းစုပြီးတော့လှူကြတန်းကြအကုန်ကူညီတာအေးပါအေးပါအေးပါအေးအေးဘာပြန်လာလို့လဲဩဘာပြန်လာလို့ရမှာတော့ဘာကြီးမဟုတ်ရဲ့ပတ်စံတွေတွားရှာပြီးတော့အခုခွေးညိုလေးကိုတင်းတောင်းတင်းနဲ့ထားမယ်ဆိုပြီးပတ်စံတွေစုမိဆောင်ပြီးတော့ပြန်လာတာအေးကောင်းတယ်ကောင်းတယ်ကောင်းတယ်ไอ้ทมิ้นซ่าเด้อ๋อเมี้ยตะမျိုးกว่าณีอုံးโหลเมี้ยเมลายจุ้ยเมเป้เปลี่ยนล่ะล่ะบาแล้วทุ้ยญูทุ้ยญูเลยสิเปลี่ยนล่ะล่ะอะอะโหทุ้ยญูไปแล้วทุ้ยมองดิซ่าเมี้ยอลาก้องเหมือนมั้ยอขาน้องว่ะพี่ยาบายหมูทุ้ยญูบาเพลโอ้โหบาเพลโหลเลยทุ้ยญูบาเพลโหลเลยใส่ไม่ก้องกว่าแม่แม่ไม่บอกทําอ่ะไผ่หมดแหละทุ้ยหนูจังเนาะไม่บอกจังเนาะบ่กัวมีมีลูกตาบอกอ่ะไอ้หนองจะซะบีทุ้ยหนูอย่าทุ้ยหนูไอ้หนองจะซะเฮ้อ่ะวันตาเนี่ยงูนี่ล่ะไผ่หมดอ่ะจนเหม็นน่ะงูมันไม่ดียีมันไม่ดีขึ้นนี่ทุ้ยหนูไอ้หนองจะว่ะไอ้หนองจะว่ะตาโหกองตาเนี่ยอ่ามีกว่าตาเนี่ยทวินอยู่เมใส่กู้บ่มะล่ะทวินอยู่อ่ะเมไม่ชื่อแต่รอบไปมา KTP โดมาซัดโดมา2ลา3ลา3ลาหลอกเอาลุไล่ตีเดตาเนี่ยเมทวินอยู่ใจมะล่ะตาเนี่ยเหลิมมาเด้ลูกอ๋อทวินอยู่อ่ะ KTP ดิมาซัดดิมาเลิกตีดาဟုတ်เด้อะคือรอไอ้หนองจ๋าบ่บี้ดูแลบะดุเนี่ยจ๋าเลยไปหมูบะดุเนี่ยจ๋าเลยงาเนี่ยจ๋าล่ะทวินอยู่อ่ะอะคือเหลิมมานี่ไปงาแลไปหมูเนี่ยเอ้ลิဒါငါတို့နေရာညာပြီးမွေးတာကလေးလေဒါကြောင့်မို့ဒီကောင်ကျွန်တော်ကြည့်နေရောက်လာတဲ့တောင်းမြင့်တာသူ့ညုံနဲ့လဲဆင်နဲ့ဘိုင်းမုံနဲ့လဲတူတယ်လို့ကြည့်နေတာမင်းတောင်ဒီရောက်ရောက်နေမင်းနဲ့လဲတူပါလေဟာဟာရှုပ်ကုန်ဘယ်လိုမင်းနဲ့တူတာတော့ဘိုင်းအာသူ့ညုံကိုယ်တိုင်ငါပြောတာဒါဒီကလေးကမင်းလဲတော့ဝတ်ပါတယ်တဲ့ဟာခိတ်အာဘာလို့အဖေတော့မင်းအတမျိုးအဲ့ဒါကြောင့်မို့ဘိုင်းမုံကျွန်တော်တူတယ်လို့ကြည့်နေတာเยสะไลดาบายหมดเว้ยเยสะไลดาตัวพี่เนี่ยน้องหมูนี่เจ็ดที่เปี่ยวซุบแต่เนี่ยบายหมดเอ้ถุญญูไปเอาเลยถุญญูถุญญูสีตั้วโตนี่แหละอ่ะบาสีตั้วโตด่าโหมาอ่าตะมะวามาคิดเลยกัวสันโตสีโตมาซ่ามาถุญญูอะคือสีตั้วโตนี่แหละไผ่ไผ่ซ่าเลยอ๋อจุ้ยเหมลูกจุ้ยเหมเม้เมลายจุ้ยเหมเอามาเปียวเลยส่วนถุญญูเปลี่ยนลายเนี่ยดูไม่ได้ไปไหนพอเนี่ยแหละตะမျိုးเฮ้ยสักขวักชื่ออย่างนี้พี่เหรอมีลุกได้อยู่มาบล็อกเป็นมั้ยเลยติดอ่ะไปได้มีซ่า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 ด่าเบ้ซ่าไดเบ้ซ่ามีหูมามีลุกได้อยู่มันน่ะ4นายเลยอ่ะนี่พี่ตั้วตั้นสิดิแกๆโก้เล่ยออกมากုံว้าดิดิคุยตะรองซ่าดิละถัดมากว่าดุบีตาสุดเลยทุกข์อ่ะถุยถุยอะหลุดล่ะเนี่ยอะหลุดล่ะฮะอะหลุดล่ะดูดิสุทวยซุโลงาฉะซะโลเนี่ยขอดางาทวยทวยกูกูมองตะน้องไม่ตะทวยตะน้องไม่ตะตานี่ดอกแม้ล่ะทวยฮะตาตาจะตัวไปซุโลทวยหนูลิทวยหนูอีฮะอะเราตะน้องชิมาจีตาทวยโลกูกูหม่องโลอะโลนี่ดอกผิดกอมีล่ะบายงาแลมาขอจิมาอูกว่าตูทวยลิอ่ะมึงมึงซวยแลงวาได้เนี่ยนี่ซาไปแล้วไอ้ลูกต่อพี่ต่อพี่ไปหมดต่อพี่กูกูมึงแม้ขอมั้ยซะลูกอ่ะงาแลทวยลูกขออ่ะน่าจะบ่เข้ามาเลยไม่ช้าจิอ๋ออู้จนโดชิมากูกูปုံนี่ทวยลีนี่ดองผิดก่อ तू ซวยแลงนี่ล่ะงาญายาวเห็นดอกมากูกูมึงกูกูมึงเนี่ยถ้าตายาวน่ะเยสะไล่ถ้าพายหมดอ่ะเยสะไล่ကျွန်တော်မှာတော့ယုံကြည်စိတ်ချစွာနဲ့ဘိုင်းမောအခက်အော်ငါလဲပုံပြရင်ပြီးစောက်ရှောက်ပါတယ်သူလဲပျော်ပါတယ်မင်းမြင်တဲ့အတိုင်းပဲထိတယ်ကိုဖြစ်ပြီးစောက်ရှောက်လို့ဘေးရတကောင်တော့မွေးလာဘေးလည်းတော့ပါပါတယ်မကြားယူမပြောနဲ့မချားချင်တော့ဘူးဒီမှာဘိုင်းမောကျွန်တော်မြန်တော့မယ်ဘိုင်းမောအဲ့တော့နေပါဦးမနေတော့ဘိုင်းမောမြန်မာပြည်မှာအငတ်ခံရတာစပျော်စရာကောင်းပါတယ်တော်ပြီဘိုင်းမောရတယ်အဲ့တော့ကျွန်တော်ထိုင်းနိုင်ငံမှာကြက်သားဆက်ရုံမှာပြင်ပြင်မှန်မှန်နဲ့ထွေညုံလေးကိုအိမ်တဆောင်မီးတစ်ပြောင်း
阿公彪彪彪打没说不掉，不散下来个啦，对吗？不散都别呗，阿弟不散了，白毛耶，姑姑毛，姑姑毛耶，姑姑毛耶，灰牛的，灰的，阿外边要外边，灰的耶，我外打到外牛手架，打开门，你打得干嘛去？你包，别闹不了，别闹嘛，那爹妈那瓜最牛的地方，啊，高明些吧的，没有没得有娃了家的。啊，不老有娃嘛喽，有娃嘞，我有没有家的，家的家的没有，有娃嘞，家的家的没有喽，别闹嘛。哥哥啥？哥哥啥喽？吃煎片多嘞，今天不生了多，腿软了毛嘞。哎，搞嘛别死你，你老没给你嘛东拉呗，老娃了，大老嘛，来娃到，请你来娃哟，没来来娃到。打来来嘛，这边。没不咋背着的啊，本来那搞土来嘛。好来嘛，我们来呢。那个不都嘛么好？好啊吧，走，春牛来吧。哥哥啥？哥哥来嘛啥呢？春牛跑，春牛啥？老魏，春牛来嘛来呢？哥哥啥来嘛来呢？买不？春牛来跑了是吧？哎，快跑啊！哥哥啥？啊，八百元。哥哥啥？哎，快！哎，你干啥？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 